ကြပါစေလို့သုတ်တန်ကိုယ်တော်ကနော်မှန်ပါဘုရားဟိုရောဒီမေတ္တာပို့ခဲ့မယ်ဟုတ်လားဦးဝင်းမြင့်မှန်ပါဘုရားအဲတမ္ပတ်ရမပေတဲ့ဟောဝတ္တမဟာသဘေဘိယောဂတိတံသာဓမ္မသာဓမ္မသုတ်တဝါနာပိတိနာမဟာသဘေဒီတရားဝဲမှာလူနဲ့နတ်ဘယ်လိုများမယ်ထင်တယ်လဲဦးဝင်းမြင့်နတ်တော်ဘုရားပါနတ်ဒီကများသေးမှန်ပါဗျာဆရာတော်တရားဖရာတရားပွဲဆိုရင်နတ်မနေနိုင်ဘူးမနေနိုင်ဘူးဗျာနတ်ပြီးမှသူတရားပွဲရှိတာမဟုတ်ဘူးမှန်ပါဘူးဒီလိုယုတ်တရားနန်တရားတွေဟုတ်ကဲ့လားဟင်အဲဒီကလူပြီးကမျိုးစိပါသွားတဲ့နတ်တရားတော့မနေနိုင်ဘူးဝင်းမြင့်မှန်ပါဗျာဒီတရားဝဲမှာလူတွေနဲ့နတ်တွေဘယ်သူကများမယ်ထင်တယ်မဟာသဘင်လူမင်းတွေနတ်မင်းတွေယမမင်းတွေဝစ္စင်ခါရရခုလာရတယ်မ
ပါမလို့အေးစေကြောင့်ဖြစ်တဲ့တရားတော်ဆုံးကြီးရွေးဘောစီနာဝမလွန်ချိုသည်ကြာရပြန်တကိုပြီကြာဘူးလားကြာပါဗျာအော်သူတော်ကောင်းတရားဤဟူသောစီတော်တန်ထိုးတော်သည်ဟောဝတ္တကပတလောကမှာဖြင့် ပြောမပြနိုင်အောင်ချီးမောအောဘွယ်ကောင်းလေးစွာတကားဣတိနာဖရဏပိတိဖရဏပိတိကွမ်းစီထိတလောတဤတထိန်တိန်တချင်းချင်းနှစ်သက်ချင်းဖြင့်သာဓမ္မ နေရောညာရောဘုနာဝမှာချိုကြရပြန်တကောအာသူတော်ကောင်းတရားဒီဟူသောစီတော်သံထိုးထိုးကိုဝတ်တော်မေစိတ်အားကိုအားနဲ့တရားနာလာကြကုန်သောသင်ဓမ္မမမကဆွေမျိုးညာလကပေါင်းတို့သည်နော်သုတ်သံကုတော်နဲ့လည်းဘုရားရေစက် ဆုံးရလို့ဒီပိဋကတ်နဲ့မျက်နာလာဆုံးရတာပဲဥပ္ပမေမှန်ပါဗျာဒါတော့ဘုရားကြီးနဲ့ကတော့အကြောင်းကြီးဆက်ကတော့အမတန်နီးတယ်နော်မှန်ပါဗျာဒီပိဋကတ်ဟာဆရာတော်ဘုရားရဲ့ပိဋကတ်ဒီပဲဥပ္ပမေမှန်ပါဗျာဝိနည်းရပြီနော်သုတ်တန်ကုတော်နဲ့ကောမှန်ပါဟုတ်ပါဗျာဒီတိုင်းပဲဒီတိုင်းပဲမှန်ပါဗိနိနာဖရဏပိဋကွာစီထိတလောတဤတထိန်တိုင်းတချင်းချင်းနှစ်သက်ချင်းဖြင့် ဒါရမနေရောညာရောဘုနာဝမှာချိုကြရပြန်တကောအာသူတော်ကောင်းတရားဒီဟူသောစီတော်သံထိုးထိုးကောဝတ်တော်မေစိတ်အားကိုအားနှင့်အခုဒီကအားထားရလားမအတိတ်ကဟာဒီပြန်မတွေးရနဲ့စိတ်ဒီအေးပြန်မရောက်မနေနဲ့ဟုတ်ကဲ့လားပြိဿာမြတ်သုတ်တန်ကိုယ်တော်ပြက်ကြရဟိုတော့အနာကြောင်းခင်တဲ့ကူတော် ပြက်ကနေဟုတ်လားဦးဝင်းမြင့်ဟုတ်တော့ငါအတိတ်လည်းဖြတ်အမှန်မသိဘူးအနာကလည်းမျောနေတာပဲနော်အဲ့ဒါကြောင့်ယင်ထဲမှာပူလောင်ခဲ့တဲ့အပူတွေအခုဆရာတော်နဲ့တွေ့မှဟုတ်ကဲ့လားဖြတ်ပုံဖြတ်နည်းလေးဒါအပြင်အစ္စဒါကပညာတည်မှန်ပါနော်အဲ့ဒါတော့နားမလဲခဲ့ဘူးစာတတ်တဲ့ကူတော်စာတတ်တဲ့ကူတော်ဟုတ်ကဲ့လားဦးဝင်းမြင့်မှန်ပါဗျာဝတ်တော်မေစိတ်အားကိုအားနဲ့တရားနာလာကြတဲ့တင်
raja, chi amada neva nam zido, seitan nam yi manga, seitan nam yi manga, da mi bido, mia mia yi yuza ato nanya vazi gong dari.